စကိုင်းတိုင်းရှိဖို့မြို့နယ်အတွင်းကနှမစစ်အကျွေးရကိုမနေ့မနက်ပိုင်းကစစ်သားတွေလက်နက်ကြီးတွေနဲ့ပစ်ခတ်ပြီးရွာကူမီတင်ရှိခဲ့တာကြောင့်ပြည်သူ့ကာကွယ်ရေးပူးပေါင်းအဖွဲ့တွေကခုခံတိုက်ခိုက်ခဲ့ရာပြည်သူ့ကာကွယ်ရေးအဖွဲ့ဝင်9ဦးကြာဆုံးပြီး6ဦးဟာအဆက်အသွယ်ပြတ်နေကြောင်းရှိဖို့မြို့နယ် PDF အဖွဲ့ကောင်းဆောင်တယောက်ကပြောပါတယ်ရဲတပ်ပြည်သူ9ယောက်လည်းတပြက်ခံရတာကြောင့်မနေ့ကတရက်ထဲနှမစေးရွာစင်းနေမှုမှာတင်ဆုံးနဲ့ပျောက်ဆုံးသူ20ထိရှိလာပါတယ်။ရှင်ဘုံမြို့နောက်ဖက်ရှစ်မိုင်ကျော်မှာရှိတဲ့နှမစေးရွာကိုဖေဖော်ဝါရီ25ရက်မနေ့9နာရီလောက်မှာစစ်သားရာနဲ့ချီရောက်လာပြီးပြစ်ခတ်မိရှုခဲ့တာဖြစ်ပါတယ်။ဒေသခံကြီးရွာကကွယ်ရေးအဖွဲ့ဝင်တွေနဲ့ပြည်သူ့ကကွယ်ရေးမဟာမိတ်အဖွဲ့တွေဟာခုခံမှုကြိုးစားခဲ့ပြီးလူဝင်အားလက်နက်အင်အားကွာဟမှုတွေကြောင့်အကြဆုံးများခဲ့ရတယ်လို့ရှင်ဘုံမြို့နယ်ပြည်သူ့ကကွယ်ရေးအဖွဲ့ကောင်းဆောင်တယောက်ကပြောပါတယ်။မနေ့ကတိုက်ပွဲမှာပြည်သူ့ကာကွယ်ရေးအဖွဲ့ဝင်9ဦးတည်ဆုံကြောင်းအတည်ပြုနိုင်ထားပြီး6ဦးဟာအဆက်အသွယ်ပြတ်နေကြောင်းသူကဆက်ပြောပါတယ်တိုက်ပွဲဖြစ်ရာအနီးတစ်ဝိုက်မှာစစ်သားတွေဟာခင်းမဝန်နေစေဖြစ်လို့ခြားဆုံးရဲဘော်တွေရဲ့ရုံလောင်းတွေကောက်ယူဖို့ကြိုးစားနေစေဖြစ်ကြောင်းလည်းပြောပါတယ်။လက်ရှိအချိန်ထိအခြေအနေတွေဟာမတည်ငြိမ်သေးတာကြောင့်ပြည်သူ့ကာကွယ်ရေးအဖွဲ့တွေကတိုက်ပွဲဖြစ်စဉ်နဲ့ပတ်သက်ပြီးမထုတ်ပြန်နိုင်သေးကြောင်းလည်းပြောပါတယ်။ဖေဖော်ဝါရီ25ရက်နေ့မနက်ပိုင်းကနေညနေပိုင်းထိမီးလောင်ခဲ့တာကြောင့်အင်ဂျင်6ကျော်ရှိတဲ့နှမစစ်ရွာမှာအင်ဂျင်900နီးပါးမီးလောင်ပြာကျခဲ့တာပါ။ဒီကနေ့မနက်ပိုင်းမှာရွာတွေကိုဝင်ပြီးအခြေအနေကြီးခဲ့တဲ့ဒေသခံတူကတော့သူမြင်တွေ့ခဲ့တာတွေကိုအခုလိုပြောပါတယ်။မနေ့ကစစ်ကောင်စီကရွာတွေကိုလက်နက်ကြီးနဲ့ပစ်လို့အသက်30ကျော်အရွယ်မယင်ဆန်းအေးအသက်50ကျော်အရွယ်ဦးသိန်းတို့တေဆုံးခဲ့ပါတယ်။ဒါ့ပြင်ရွာတွေကနေထွက်မပြေးနိုင်လို့တက်ကြီးရွယ်အိုတွေမိလောင်တေဆုံးခဲ့တာတွေလည်းရှိပါတယ်။အသက်85ပတ်ဝန်းကျင်အရွယ်တွေဖြစ်တဲ့ဒေါခင်တန်းနဲ့ဥပသိန်းတို့ဟာနေအိမ်ထဲမှာပဲမိလောင်တေဆုံးခဲ့ပြီးအသက်45နှစ်အရွယ်ကိုစိုးလွင်ဦးဟာအိမ်ဝင်းထဲကမြောက်ပုံကျင်းထဲမှာမိလောင်တေဆုံးနေတယ်လို့ဒေသခံတွေကပြောပါတယ်။ခံစားနေရတဲ့ခံစားချက်ကြီးကပြောမထုတ်ဘူးဖြစ်နေတာလေ။ကျွန်တော်တို့ဘလို့ပြောမယ်ဆိုရင်သူတို့အမှုန့်ကျစ်ချောင်းဖြစ်နေတာကျွန်တော်တို့ခံစားချက်တွေကိုပတ်ဝန်းကျင်ကမြင်နေရမလို့တွေးကြည့်ဦးလဲကျွန်တော်တို့ခံစားနေရတဲ့ခံစားချက်ကိုပြပါတယ်ကျွန်တော်တို့မှာအခုဆိုရင်နေရအိမ်ရှိဘူးပြန်နေရရွာမရှိဘူးနောက်ပြည်ရဝတ်ဆရာဝတ်စားတွေကပြည်တော်မရှိဘူးအဲဒီအပေါင်းအသင်းတွေရှိတယ်အပေါင်းအသင်းတွေရက်ထိတာမှာတွားပြီးနေတဲ့အခါမှာအပေါင်းအသင်းတွေရဲ့အကူအညီနဲ့အပေါင်းအသင်းတွေရဲ့ပံ့ပိုးမှုတွေနဲ့ပဲကျွန်တော်တို့အခုကနေထိုင်နေရတာအဲ့တော့ကျွန်တော်တို့ဒုက္ခရောက်တာကြီးရဲ့ဟိုပေါ့ပြုံးမပြတ်နိုင်တော့ဖြစ်နေတဲ့အတွက်ကျွန်တော်တို့ကလည်းသူတို့ဟိုသူတို့လုတ်သွားတဲ့ဟာကိုကျွန်တော်တို့ကဘယ်လိုပြောမလဲပြန်ပြောပြလို့ထင်တယ်ပြောလေဒေါသဖြစ်လေနောက်ပြီးကျဒေါသဖြစ်လေဟိုစိတ်ကိုထိန်းလို့တိန်းလို့မရလေဖြစ်နေမှာအဲ့လိုပဲဖြစ်တာစစ်သားတွေဟာဒီနေ့မှာတော့နှမစစ်ရွာနဲ့တမန်ကျော်ကျော်သာဝေးတဲ့ဒီပြည်ကုန်းရွာထဲမှာတက်ဆွဲထားပါတယ်နှမစစ်ရွာကပြည်သူ3000ကျော်ဟာမင်းလွရကိုထွက်ပြေးတိတ်ဆောင်နေကြရပြီးဒီကနေ့ချိန်ထိရွာတဲကိုပြန်ဝင်ရကြသေးပါဘူးခင်ဗျာ။